သူပြောင်းတိုင်းကိုမဆောင်မိပါစေနဲ့ဘဝမှာကိုယ့်အပေါ်ပုံစံပြောင်းသွားတဲ့သူတွေနဲ့လည်းကြုံရမှာပါပဲဒီအတွေ့တော့သိခံစားစရာမရှိပါဘူးဒါဟာလူတဘာဝပဲလေကိုယ်စိတ်တောင်မှပြောင်းသေးတာမဟုတ်လားကိုကိုယ်တိုင်လည်းစိတ်အခက်မသိတဲ့အခါပြောင်းသေးတာပဲလေအချစ်တွေအမုန်းတွေရှိနေသမျှတော့စိတ်ဓာတ်တွေလည်းစိတ်ခံစားချက်တွေလည်းပြောင်းနေကြအောင်မှာပါပဲလူတွေဟာလူတစ်မျိုးမလူတစ်မျိုးဆိုတာကိုယ်စိတ်နဲ့ရှင်ပြီးစင်ချင်းပို့ပြီးသိနိုင်တာပေါ့ကိုကိုယ်တိုင်လည်းလူတစ်မျိုးမလူတစ်မျိုးစိတ်ကရှိနေတာပဲမဟုတ်လားတကယ်တော့ကိုယ်ပဲမဟုတ်ဘူးပုထုရှင်မှန်သမျှစိတ်ဓာတ်တွေကပြောင်းနေကြမှာအမှန်ပါပဲယုံကြည်မှုမခိုင်သေးတဲ့ပုထုရှင်တွေရဲ့စိတ်ဆိုတာကျန်တဲ့သူတွေအပေါ်မှာခဏထားအောင်ဖျားတရားတန်ကမိဘဆရာသမားတွေအပေါ်မှာတော့စိတ်ကပြောင်းနေလိုက်စိတ်ကွက်နေလိုက်ကြသေးတာပဲလေကို့အပေါ်တခြားသူကစိတ်ပြောင်းသွားတာပါစံလေပေါ့ဖြစ်တတ်မယ်ဆိုရင်သူပြောင်းသွားတာကိုကောင်းစားဖို့လည်းဖြစ်နိုင်တာပဲလေသူပြစ်ခွာသွားတာကိုအပြစ်အနာမများဖို့လည်းဖြစ်နိုင်တာပဲပေါ့ပဋ္ဌာန်းသဘောနဲ့ကြည့်ရင်ရှင့်နေတုံးမှာကျေးဇူးပြုတာဟာအထိပ်ပစ္စည်းနဲ့ကျေးဇူးပြုတာဖြစ်တယ်လို့မရှိတော့မှကျေးဇူးများတယ်ဆိုရင်ဒါနတ္တိပစ္စည်းနဲ့ကျေးဇူးပြုတဲ့သဘောပါပဲသူရှိနေတော့အကောင်းလေးတွေကိုယ့်အတွက်ဖြစ်နေတယ်ဆိုရင်ဒါအထိပ်ပစ္စည်းရဲ့သဘောသူမရှိတော့မှပို့ပြီးတော့အဆင်ပြေတယ်ပို့ပြီးတော့ကောင်းစားသွားတယ်ဆိုရင်သူကြောင့်လို့မပြောနဲ့သူဟာလည်းပဲကိုယ့်အတွက်နတ္တိပစ္စည်းမရှိခြင်းနဲ့ကျေးဇူးပြုတာပါပဲလေ။ဒါကြောင့်ပြောကျင်သူတွေပြောင်းကြပါစေ။ပြောကျင်သူတွေပြောကြပါစေ။အကြောင်းရှိလို့ပဲလို့သဘောထားလိုက်။ဘာမှလိုက်ခံစားနေဖို့မရှိဘူး။ကိုယ်လည်းပြောင်းနေတာပဲဆိုတာသိဖို့တော့လိုတာပေါ့။သူပြောင်းတာပဲမကြည့်နဲ့။ကိုယ်စိတ်နဲ့ကိုလည်းအချိန်တိုင်းပြောင်းနေတယ်ဆိုတာမမေ့ပါနဲ့။စက္ကန့်တိုင်းမိနစ်တိုင်းအသက်ရှူတိုင်းမှာဘဝကြီးကပြောင်းနေတယ်ဆိုရင်တရားသဘောနဲ့ကြည့်ကိုယ်ရုပ်နဲ့ကိုယ်နံအကုန်လုံးကပြောင်းနေတာလေပုထုရှင်စိတ်ပြောင်းတာသူအကြောင်းပါပဲကိုယ်ခံစားနေဖို့မရှိဘူးကိုယ်ကောင်းအောင်ကြိုးစားကိုယ်စိတ်လေးမှာတတိကတ်ကိုယ့်ရဲ့အပြောင်းလဲချမ်းမှာဘလောင်းမလဲမများဖို့ပဲကိုယ်ကြိုးစားရမှာပေါ့